တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်လိုက်ပါတယ်ကျွန်တော်နေ့စပိမဲ့ Anime ကတော့ Black Clover ရဲ့ Episode 20ကနေ26ထိပဲဖြစ်ပါတယ် Episode 20ရဲ့အစမှာတော့ Asta ကတပတ်အကြာမှနှုတ်ထလာက Yami ကသူတို့ကို Dungeon နဲ့ပတ်သက်ပြီးမကျင်းနိုင်ရုံရုပ်စီကိုတင်ပို့ခိုင်းခဲ့တယ်လက်ကိုတော့ Magna နဲ့အတူ Mission တစ်ခုစီသွားခိုင်းခဲ့ပြီး Asta တို့နဲ့တခြားတစ်ယောက်ကိုပါထည့်ပြီးစဉ်းစားခဲ့ပြီးမဲ့သူတို့ဖက်ကတစ်ယောက်ကိုမှအာမကိုရတာကြောင့် Asta နဲ့ Nuwe တို့ယောက်ကိုပဲလွတ်လိုက်တယ် Asta တို့လည်းရုံကျုပ်ဘက်ကိုထွက်လာခဲ့ပြီးလမ်းမှာ Shiro တို့နဲ့တွေ့ကချင်းချင်းလုဆက်ခဲ့ကြတယ်ဒါပေမဲ့ Mimosa က Asta ကိုတွေ့ပြီးထွက်ပြေးသွားတော့ Nuwe ကဘာဖြစ်တာလဲဆိုပြီး Mimosa ကိုလိုက်မေးတယ် Mimosa ကတော့သူမဟာ Asta ကိုကြိုက်နေတဲ့ကြောင့် Nuwe စီမဝန်ခံလိုက်တယ်အဲစကားကိုကြားတော့ Nuwe ကစိတ်တက်မျိုးကြီးဖြစ်သွားခဲ့ပြီးသူမကအက်စတာကိုကြိုက်နေတာကိုတတိထမိသွားကသူတို့ညောင်လည်းရှက်ပြီးအောင်နေခဲ့ကြတယ်။ရုံကျုပ်စီကိုရောက်တော့ဝစ်ဆက်ကင်ဂျူလီယပ်စ်ကအပေါက်အမထွက်ပြီးကျူနေတာကိုတွေ့လိုက်ရပြီးသူတို့လည်းအံ့ဩသွားကြတယ်။အဲနောက်မှာတော့ဝစ်ဆက်ကင်ကဂျူနိုရဲ့ဂရီမိုစပယ်သစ်ကိုစိတ်ဝင်စားတာကြောင့်ဂျူနိုကိုတုံ့ခိုင်းခဲ့ပေမဲ့ဂျူနိုကတော့အက်စပယ်ကိုခုထိမတုံ့နိုင်သေးတဲ့အကြောင်းကိုရှင်းပြခဲ့တယ်။အက်စတာကတော့သူ့ရဲ့သားသစ်ကိုဝစ်ဆက်ကင်ကိုပြလိုက်ပြီးဝစ်ဆက်ကင်လည်းအက်စတာကိုကင်ကြည့်တယ်။ဒါကရန်လေးနေတဲ့အပြင်သူ့ရဲ့မကြစ်စွမ်းတွေပါဆုပ်ယူခံလိုက်ရတာကြောင့်အဲဒီသားကမကြစ်စွမ်းမရှိတဲ့အက်စတာကလွယ်ပြီးသုံးလို့မရတာကိုသိလိုက်ရတယ်။အဲမှာအက်စတာနဲ့ဂျူနိုကဝစ်ဆက်ကင်ဖြစ်ဖို့အတွက်ဘာလို့လုပ်ရမလဲဆိုပြီးမေးတော့ဂျူလီယပ်စ်ကဝစ်ဆက်ကင်ဖြစ်ချင်ရင်အများကိုမင်းကအကျဉ်းဆုံးဆိုတာကိုလက်ခံနိုင်အောင်လုပ်ဖို့ပြောလိုက်တယ်။အဲနောက်မှာတော့ဂျူလီယပ်စ်ကအက်စတာတို့ကိုမကျင်းနိုင်တဲ့ဆူပေးပွဲကိုခေါ်သွားခဲ့ပြီးအဲကလူတွေနဲ့အက်စတာတို့ကိုမိတ်ဆက်ပေးလိုက်ကသူကတော့လှုပ်ရှိသေးတယ်ဆိုပြီးထွက်သွားခဲ့တယ်။အဲမှာ Golden Dawn နဲ့ Silver Eagle ကမကျင်းနိုင်တွေကတော့အက်စတာစားတာကိုကြည့်ပြီးကဲ့ရဲ့နေပြီးမဲ့အက်စတာကတော့ခူးမဆိုင်ခဲ့ဘူး။ဒါပေမဲ့သူ့တငယ်ချင်းပြောခံရတဲ့အချိန်မှာတော့အက်စတာလည်းသွားတော့ထွက်သွားခဲ့ပြီးသူတို့နဲ့စတင်လိုက်ခိုက်ခဲ့က Behaviour no comeback အက်စတာကိုသူတို့ကမတားနိုင်ခဲ့တဲ့အပြင်အက်စတာက Silver Eagle က Noel ရဲ့အကူဖြစ်တဲ့ Solid ကိုပါဒူးထောင်လုံးနိုင်ခဲ့တယ်။အဲဒါကြောင့် Silver Eagle ရဲ့ Captain Noel ကအက်စတာကိုသူကနေဆုံးမဖို့ပြင်ဆင်လိုက်ပြီး Kuni Sakurai Shi Gaming အဲ့ချိန်မှာ Chris Moon Lion ရဲ့ Captain Fagolion ကဝင်တားလိုက်က Fagolion ရဲ့ညီဖြစ်တဲ့ Leo Paul ကတော့ Asta ရဲ့တိုက်ခိုက်ဆောင်ရွက်ကိုသဘောကျသွားပြီးသူ့ရဲ့ပြန်ပတ်လုပ်ဖို့အတွက်ပြောလိုက်တယ်။အစကားကိုကြတော့ Noel ကအောက်တန်းစားနဲ့ပြန်ပတ်လုပ်တယ်ဆိုပြီး Leo Paul နဲ့ Chris Moon Lion ဖွဲ့ကိုနှိမ်ပြောလိုက်တာကြောင့် Captain Neo လည်းချဖို့လုပ်နေကြတယ်။အဲ့ချိန်မှာမျိုးတော်ကတိုက်ခိုက်ခံနေရတယ်ဆိုပြီးသတင်းလာပို့တာကြောင့်သူတို့လည်းရံပွဲကိုချက်ဆက်လိုက်ကြပြီးမျိုးတော်ကိုကွယ်ဖို့အတွက်အဖွဲ့တွေခွဲကထွက်သွားကြတယ်။ Machine Knight တွေကသူတို့တာဝန်ကျတဲ့နေရာတွေကိုသွားပြီးရန်သူတွေနဲ့တိုက်ခိုက်ကလူတွေကိုကယ်တင်ကြတယ်။ဒါပေမဲ့ရန်သူတွေရဲ့ခြေတော်ကပုံများတာကြောင့်အချိန်ကပူကြနေခဲ့ပြီးတစ်ဖက်မှာတော့အက်စတာကကော်မလီတယောက်ကိုရန်သူတွေစီကနေကောက်ွယ်ပေးနေခဲ့တယ်။ရန်သူရဲ့နာမည်က Raiders ဖြစ်ပြီး Raiders ကသူရဲ့ Grimo နဲ့အကောင့်တွေကိုခေါ်ကအက်စတာတို့ကိုတိုက်ခိုက်ခိုင်းခဲ့တယ်။အက်စတာက Nuwe နဲ့ Leo Paul ရဲ့အကူအညီနဲ့ရန်သူကိုအနိုင်ယူလိုက်ပေမဲ့ Raiders ကချက်ချင်းပဲနောက်တစ်ကောင်ထုတ်လိုက်ပြီးအက်စတာကိုချခိုင်းခဲ့တယ်။နောက်ထုတ်လိုက်တဲ့ကောင်ကလေးပေါ်ပြန်နေတာကြောင့်အက်စတာလည်းအခက်တွေ့နေခဲ့ပြီးရန်သူကအက်စတာကိုပဲမဲနေတာကြောင့် Nuwe ကကော်မလီကိုဘေးလို့ရပြေးခိုင်းလိုက်တယ်။အဲနောက်မှာ Nuwe နဲ့ Leo Paul လည်းအက်စတာကိုကူညီဖို့လုပ်ပေမဲ့ Raiders ကနောက်တစ်ကောင်ထပ်ထုတ်လိုက်ပြီးသူတို့နှစ်ယောက်နဲ့တိုက်ခိုင်းခဲ့တယ်။အက်စတာကတော့ပြီးခဲ့တဲ့တိုက်ပွဲကရခဲ့တဲ့တံရတွေကြောင့်အချိန်နဲ့တော်လေးစိုးနေခဲ့ပြီးသူလျက်စီးနဲ့ပြစ်ခံရတော့မဲ့အချိန်မှာနောက်ကနေမိသားချင်းတစ်ခုထွက်လာပြီး Raiders ရဲ့အကောင်ကိုထိသွားကတခါလေးပြတ်ကျသွားခဲ့တယ်။ပြစ်လိုက်တဲ့သူကတော့ Fagolion ဖြစ်ပြီး Raiders က Fagolion ကိုချဖို့အတွက်သူ့ရဲ့အကြမ်းဆုံးအကောင်ကိုထုတ်ပေးမဲ့この鉄壁の防御ペコリエンがチャットでね、ばあなん言いてえなまろノウェネリオボがねသူရဲ့ရန်သူကိုအနိုင်ယူလိုက်ပြီးအချမ်းမချင်းလိုက်တွေကလည်းသူတို့ရဲ့ရန်သူကိုတိုက်ခိုက်လို့ပြီးသွားခဲ့တယ်။အဲ့ချိန်မှာပဲသူတို့အောက်ကနေအမဲရမချစ်တွေထွက်လာပြီးသူတို့အားလုံးကအဝေးတနေရာစီအဖို့ခံလိုက်ရတယ်။ Fagolion တို့အဖွဲ့ပဲမြို့တော်မှာကျန်ခဲ့ပြီး Fagolion က Raiders ကိုမင်းတို့ရွေးချယ်ချက်ကဘာလဲဆိုပြီးမေးလိုက်တော့ Raiders ကခံများပဲလို့ပြန်ပြေးလိုက်ပြီး Fagolion ရဲ့အောက်ကနေမချစ်တွေပေါ်လာက Fagolion နဲ့တခြားတဲ့နေရာကိုရွေးသွားခဲ့တယ်။တစ်ဖက်မှာတော့အမဲရမချစ်နဲ့မထိသွားတဲ့ Yuno ကတော့မြို့တော်မှာကျန်နေခဲ့ပြီးလူတွေရဲ့အသက်ကိုလိုက်ဆုပ်နေတဲ့စုံမတယောက်နဲ့ချနေခဲ့တယ်။聞いてくるのよဂျူနိုကတော်လေးခံနေရပြီသူတေးပြီးလို့ထင်နေတဲ့အချိန်မှာဒန်ဂျွန်ကနေရလာတဲ့ဂရီမိုအစွမ်းသုံးလို့ရသွားခဲ့ကမာနာအေးအစွမ်းနဲ့ပဲရှင်သူကိုအနိုင်ယူလိုက်တယ်ဂျူနိုရဲ့အစွမ်းကြောင့်လွင့်ထွက်သွားတဲ့ဆုံးမကမကျင်းနိုင်ရုံကျုံမှာအစားခိုးစားနေတဲ့ချန်ပီယံတော်တွေတယ်ဆုံးမကချန်ပီယံရဲ့တက်ကိုဆုပ်ယူဖို့လုပ်ပေမဲ့ချန်ပီကသူမရဲ့မုန်းကိုလူတော့မဲ့ထင်ပြီးဆုံးမကိုအသေးပြန်ကြိတ်တယ်အဲမှာသူမရဲ့စားစရာကအောက်ကိုကျသွားခဲ့ပြီးယူနိုကချမ်ပီယံမုံကိုဖမ်းရင်းနဲ့ပြန်ပေးလိုက်တော့ချမ်ပီကယူနိုကိုမြင်ပြီးတိုက်သွားခဲ့တယ်။တစ်ဖက်မှာတော့အက်စတာကအမဲရောင်မချစ်ကိုတုံးနေတဲ့ Valdos ကိုရှာတွေ့သွားခဲ့ပြီးဒါနဲ့ပြေးခုတ်တယ်။ Valdos ကတော့အက်စတာကသူ့ကိုရှာတွေ့သွားလို့အံ့ဩနေခဲ့ပြီးခဏနေတော့ Fagolion ကိုပြန်ထုတ်ပေးလိုက်တယ်။အဲမှာ Fagolion ကလက်ပြတ်ပြီးသတိမိနေတာကိုမြင်တော့အက်စတာကအော်နေခဲ့က Leo Paul ကတော့သူမြင်တာကိုမယုံနိုင်အောင်ဖြစ်နေခဲ့တယ်။အဲချက်မှာ Raiders ကအမဲရောင်မချစ်နဲ့ထွက်ပြေးဖို့လုပ်ခဲ့ပြီးမဲ့အက်စတာကသူ့ဒါနဲ့လမ်းပြစ်လိုက်တော့ Spear ကပြတ်သွားခဲ့ပြီး Raiders ကိုရှယ်ချိတ်လိုက်တယ်။အဲ့နောက်မှာ Vado ဆရာဖွဲ့ဝင်တွေထက်ရောက်လာပြီး Asta နဲ့ Leo Paul ကိုစုံကြီးဝိုင်းလောင်းဖို့ပြင်တယ်။ Asta နဲ့ Leo Paul တို့နှစ်ယောက်ကပင်ပန်းနေပြီးမဲ့ရန်သူတွေကိုအစွမ်းကုန်တိုက်ခိုက်လိုက်ပြီးသူတို့ကဘာကောင်တွေလဲဆိုတာကိုသိအောင်ပြလိုက်တယ်။
ဒါပေမဲ့လူအင်အားမများတာကြောင့်သူတို့နှစ်ယောက်လုံးလဲကျသွားခဲ့ပြီးအသက်ခံရတော့မဲ့အချိန်မှာအဝေးကိုပို့ခံလိုက်ရတဲ့မကျင်တိုက်တွေပြင်ရောက်လာခဲ့တယ်ဖာဒိုစ်ကတလအဝေးကြီးကိုဘယ်လိုပြင်ရောက်လာလဲလို့မေးတော့သူတို့ကသူတို့ရဲ့အစွမ်းတွေအားလုံးကိုပေါင်းလိုက်ပြီးပြင်ရောက်လာဖို့ကိုရှင်းပြလိုက်ကနိုဆယ်ကကျန်သူကိုတိုက်ခိုက်ခဲ့တယ်ဒါပေမဲ့နိုဆယ်ရဲ့အကွက်ကိုကျန်သူကအေးဆေ
Asta ko kewo biao bi me nose kara. Aku cai ma miao ye longjong ye ka po ye ji jang biao bi. Fake Leo ne Leo paro ko se yong upu kai lai ka. Chan shi de ma chen ai pui de ko sa de bu biao lai de. Zhe pan ma ro Asta ko pan duo de lu de ka tu ru es gan ko bian lai kai bi. Scan ne ma Wu Shaqing Julius ko mian no akong long ga lan duo jia de. Tu ru ka Wu Shaqing ko dai kai bu lou bi me. Wu Shaqing ga tu ru shi ka ni ya ko ta lai bi. ကျွန်တော်တို့ရအားလုံးကိုဖန်ထားခဲ့ကနေရာမှာကတ်ထားတဲ့ကြောက်တုံးတွေနဲ့ပတ်သက်ပြီးသူတို့ရဲ့ကြံစည်တွေကိုမေးနေခဲ့တယ်။အဲ့အချိန်မှာဝုဆက်ကင်းရဲ့အနောက်ကနေအလင်းတန်းနဲ့အတူသူတို့ရဲ့ကောင်းဆောင်စုတူကထွက်ပေါ်လာခဲ့တယ်။အဆုံးနှစ်ကြီးရှုပေးခဲ့ကြလို့တကယ်ကျင်းတို့အားလုံးကိုထူပါကျေးဇူးတင်ရှိပါတယ်။